လွန်ခဲ့တဲ့နှစ်ပေါင်းများစွာကဝိတေဟရမင်းကြီးအုပ်ချုပ်တဲ့မိထီလာပြည်ကြီးမှာပညာပါရမီရှင်တဦးပေါ်ထွန်းခဲ့ပါတယ်။တညမှာတော့မင်းကြီးဟာထူးခြားတဲ့အိမ်မက်တစ်ခုကိုမြင်မှတ်ခဲ့တဲ့မိတောက်မိရှန်တွေကြားကအတောက်ပဆုံးမိအိမ်တစ်ခုပေါ်ထွက်လာတာပါပဲ။ဒါဟာလောကကိုအလင်းပေးမဲ့ပညာရှိကြီးတဦးလူပြည်ကိုဆင်းသက်လာတော့မဲ့နိမိတ်ပါပဲ။အဲ့ဒီအချိန်မှာပဲတထေးကြီးသူတီဝနာရဲ့အိမ်တော်မှာထူးခြားတဲ့ကလေးငယ်တဦးကိုဖွားမြင်ခဲ့ပါတယ်။ထူးခြားချက်ကတော့ကလေးငယ်ဟာလက်ထဲမှာအနက်မွေးကြိုင်တဲ့ဆေးမြစ်တစ်ခုကိုစုပ်ကင်ပြီးမွေးဖွားလာတာပါကလေးရဲ့မျက်ဝန်းတွေဟာတခြားကလေးတွေနဲ့မတူပဲတည်ငြိမ်ပြီးပညာရှိတဲ့အရေးအယောင်တွေပြည့်နှက်နေပါတယ်ကလေးငယ်ဟာမွေးချင်းပါတယ်ဒီဆေးမြစ်ကိုယူပါလို့ပညာရှိစကားကိုပြောကြားခဲ့ပါတယ်မိခင်ဖြစ်သူဟာလည်းမိမိရဲ့ရင်သွေးငယ်ကိုကြည့်ပြီးအလွန်အမင်းဝမ်းမြောက်ကြည်နူးခဲ့ရပါတယ်ဒါကြောင့်လဲသူ့ကိုမဟော်တရားလို့နာမည်မဲ့ခေါ်ခဲ့ကြပြီးပညာပါရမီရှင်ကြီးရဲ့တမိုင်းကြောင်းဟာဒီနေရာကနေစတင်ခဲ့ပါတော့တယ်မဟောဆာဒါမဟော်ဒါလေးအသက်9နှစ်အရွယ်မှာသူငယ်ချင်းအယောက်1000နဲ့အတူပျော်ပျော်ပါးပါးဆော့ကစားရင်းကြီးပြင်းလာခဲ့ပါတယ်ဒီနေ့မှာတော့ကစားကွင်းမှာနေပူမိုးရွာတန်းကကာကွယ်ဖို့နဲ့ခီးသွားတွေနားခွန်နိုင်ဖို့ခမ်းနားတဲ့ဇရက်ကြီးတစ်ခုစောက်ဖို့သူစိတ်ကူးလိုက်ပါတယ်မဟော်ဒါဟာပညာရှိပြီးသူ့ရဲ့သူငယ်ချင်း1000ကိုအုပ်စုအလိုက်တာဝန်တွေစနစ်တကျခွဲဝေပေးခဲ့ပါတယ်ကလေးငယ်တွေဟာမပင်ပန်းနိုင်ပဲတစ်တော်တွေကတစ်တုံးကြီးတွေကိုစီးလုံးညီညွတ်စွာနဲ့ဝိုင်းဝန်းတည်ဆောင်လာကြတာဟာကြည်ရတာအယမ်းကိုအားရစရာပါပဲပညာရှိလောင်းရာကိုယ်တိုင်ဦးစီးပြီးဇရက်ရဲ့ပထမဆုံးတိုင်ကြီးကိုစတင်စိုက်ထူလိုက်တဲ့အခါစင်ကဲအမိုးတွေနဲ့အမှုပညာလက်ရာတွေဟာကလေးတွေစောက်တာလို့မယုံနိုင်လောက်အောင်ကိုပုံပေါ်လာပါတော့တယ်မကြခင်မှာပဲနန်းတော်တစ်ခုလိုခမ်းနားထဲဝါလာတဲ့ပညာရတနာဇရက်တော်ကြီးဟာမိထီလာပြည်မှာဝင်ကြွားစွာပေါ်ထွန်းလာခဲ့ပါပြီဒါကိုမြင်တွေ့ရတဲ့ရွာသူရွာသားတွေဟာခိုးနှစ်သားလေးရဲ့ညံစွမ်းကိုအံ့ငမဆုံးချီးကျူးခဲ့ကြရပါတယ်ဒါဟာအနာဂတ်ရဲ့အကြီးကျယ်ဆုံးပညာရှိကြီးဖြစ်လာမဲ့မဟော်ဒရာရဲ့ပထမဆုံးသောအောင်မြင်မှုခြေလှမ်းပါပဲ